တင်ဆက်ပေးမယ့်သတင်းကတော့အခွန်ထမ်းကိုယ်တိုင်အခွန်စည်းကြက်တဲ့စနစ်ကို2013-2014ဘဏ္ဍာနှစ်မှာပြောင်းလဲကျင့်သုံးသွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အခုလက်ရှိကျင့်သုံးနေတဲ့အခွန်ရုံးများမှအခွန်စည်းကြက်ကောက်ခံတဲ့စနစ်အစားအခွန်ထမ်းကိုယ်တိုင်အခွန်စည်းကြက်တဲ့စနစ်တို့2013-2014ဘဏ္ဍာနှစ်အတွင်းပြောင်းလဲသွားမှာဖြစ်တယ်လို့ဘဏ္ဍာရေးနဲ့အခွန်ဝင်စည်းဌာနကနေသိရပါဗျ။အခုလိုပြောင်းလဲဖို့အတွက်တဆင့်ချင်းဆောင်ရွက်သွားမှာဖြစ်ပြီးပထမအဆင့်အနေနဲ့ Last Tax Payer ရုံးတွေကို2013-2014ဘဏ္ဍာရေးနှစ်မှာစတင်ဖွင့်လှစ်နိုင်ဖို့လှုံ့ဆော်သွားမှာဖြစ်ပါတယ်။ဒုတိယအဆင့်အနေနဲ့ကတော့ Medium Tax Payer Office ရုံးတွေကိုဖွင့်လှစ်မှာဖြစ်ပြီးတတိယအဆင့်အနေနဲ့ Small Tax Payer Office ရုံးတွေကိုဖွင့်လှစ်ဖို့စင်ထားတာဖြစ်ပါတယ်ပထမအဆင့်ဖြစ်တဲ့ large tax payer office များအတွက်အခွန်ထမ်းများရွေးချယ်ခြင်းဝန်ထမ်းများတင်နှံပေးခြင်းတို့ကိုတော့2013ခုနှစ်အတွင်းစောင့်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်ဘဏ္ဍာရေးနဲ့အခွန်ဝင်ကြီးဌာနပြောင်စုဝင်ကြီးကနိုင်ငံတော်အတွက်ရတင်ရထိုက်တဲ့အခွန်ကိုအပြည့်အဝရရှိစေရေးလုပ်ငန်းတူအခွန်ထမ်းများညီမျှတဲ့အခွန်ကြတင်စေရေးရတင်ရထိုက်တဲ့အခွန်ငွေများလိုကင်းမှုမရှိစေရေးစတာတွေကိုစောင့်ရွက်မယ်လို့ပြောကြားခဲ့ပါတယ်ဒါအပြင်အခွန်ကောက်ခံမှုမှာ IT ခေတ်မီနီးပညာကိုအသုံးပြုကောက်ခံရတဲ့ e-taxation system ကိုလည်းတိုးချဲ့ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါဗျ။